Ya vi vaya. Baru kita tu lude, jadi lewa. Jusu aja lu kore, no? Tangan ni dia lu dah bawa, bawa di mana sih bawa? Bawa ber, jusu, bawa ber, cokain, bawa ber, jangan lu dah bawa. Kalau bawa ber, jangan lu bido, bawa cokain lah, no? Ini bido yang baru, dah. Tapi ni tambah bawa ber, apa pihon ni ni yang sih bawa? Bawa yang na, ni bawa, saya tolong saya lau dah sih bawa ber, ah yang na. Biasanya ubi ni nampai mah. Sabit atau yang mana, pernah bayar mana ni yang ni, nak bayar mana sebab itu dah bayar sahaja itu bukan yang mana, no, ni bang cakap lagi, bujuk siapa mah yang mana, aku bujuk siapa, si ni apa kau no, bimba buat apa itu yang mana, apa? Jang siapa pensiun apa, pensiun ubi lah mah di luar aku, apa, sahaja itu luar kau ni, semua orang yang kena luar apa ni. Tadiya, kurang sesuai deh, tak jangan lebih deh, no, ayo lebih jauh. Okay, sana malu, lene lebih deh solo, miamia ram, cuit fuhu, tenai tama apa we? Pangujin nengen ni aro, nengen nari ya dah, no, abi jawa deh, buat jawa deh, terus balali ni terus timbi thari, dimaro, awam apa we? Cakap dia jauh ni tu bom juga, no. Pemama betul ni lingkar selo, ayam pangcik, tenai tema bodi, bawa nain lauk ale, selingkar long lauk bawa suan nain lauk nain gana, ayam lauk bawa yang mana, oh pade layu nampak bawa mepi nain, mesu bawa abi jawa le, bawa siapa, teruk ngerung aku zaga jale supir, pihon lebi jo, santai deh tapi dah mahu zaga supir siapa tapi mungkin tu, tu abi jale, no, kali ni betul mewah yang bawa le, pemama piu nain nampak no. Bujur di mana? Bapa cerita lagi apa? Hmm, dengan jari abis jari. Terus time bila mana dah sih dah. Ayo, jamri itu, pientet itu, turki itu, no, pienan itu, Yuria itu, nampak di mana? Malaysia itu, alam aku orang bawa abis jari. Asal, pemaya lemu, pemaya leya supir itu, bocah jari poli. Dia ni pemaya supirnya, lepas ambil sih pienet, buat dua jari ambil sih jari. Era dia lor, nenek bawa duit, punya boh. Kami ya saya lidi poli, tu api dah bawa wenta lah. Tradisi ni tu mewah be, juga juga ini muda ku be. Ha, pemain ye, jual jen ni apa, alam tiang lu, lu kan bila piara lah apa be. Wow, lagi bila di mana mesti ya apa, lagi bila, wah tiang teh be dah dia, bukan lu apa le. Niam niam le mula ni no, dekat dia pemain, tamu lamu le mesti lo, kena ini tambah apa no. Eh, dikit kalau malo, semua kena, semua. Tunggal eh kalau malu, lene lu dah lor, lene sampai ada tu boleh pilih pun, no tu api jalan bo, apa leya sebelok, gua asal ni leba le gua, no, era jam tu api jalan bo. Lewat, lewat aja, lewat. Ha, lewat le, siapa mihai be, tapi me, kurang malu bawa kuren lu dah be, aku belum naik no, bawa mihai siapa, makau, ayo balu le sebelok, ajaan. Tak jia lupa ni, jangan suka kulit awal. Apa wah sece raja lupa lupa, no?
ဆေးချရာကြတော့သူတို့မချက်နိုင်ရဘူးလေစိတ်မရှိကြဘူးဘွာတလုံးချင်းချက်ရတာချက်ပြီးတော့အဲ့ဒါအလှချက်ရတာပေါ့နော်အဲ့ဒါလေးတော့ပဲလောက်ရတာတော့လက်ဝင်ပါလေဟိုတော့ကတော့ဘွာ12ပွဲတွေပဲလက်ရောက်တာပေါ့ဘူးတော့မရောက်နိုင်တော့ဘူးဒီမှာပဲအချိန်ပေးရတာကတော့ဒါအချောထွက်ဖို့သက်ဆိုရင်တနေ့စာကို2နာရီတနာရီခွဲလောက်ပေးရတယ်အဲ့တော့ဘွာဒီမှာထိုင်မယ်ထိုင်ပြီးတော့အိမ်ကျတော့ထမင်းစားပြီးချက်ချင်းဒါလောက်ရတယ်ဒါလေးအချောပြီးတော့နောက်တနေ့အတွက်အဲ့တော့မှပဲအိတ်ခွင်ရတော့တယ်ဒါလေးစင်းစင်းလောက်ထားပြီးတော့မနဲ့မိုးလင်းတော့ထားထားပြီးတော့ဒါလောက်ရပြန်ရောတနေ့တာအတွက်အားလုံးလောက်ရပြန်တော့လောက်ပြီးတော့မှဒီလိုသာရတာအဲ့တော့လဲပတ်နေတော့ပေါ့ကွာနားရတယ်မရှိတော့ကြမ်းပါပါလေအဲ့ဒီအတွက်ကြမ်းပါပါလေဘာမှသူကထိုင်းမိုင်းစရာမရှိဘူးအလုပ်တစ်ခုတစ်ခုဆက်သွားတာနဲ့ဇက်တိုက်တနေကုန်ပုံသွားတာပဲဖះရတော့မနေ့ရှိခိုးရတဲ့သဘောမျိုးပေါ့ဖះရတော့မှပဲဒါလေးပြီးတော့မှပဲဟုတ်ပုံမိလိုက်ရှိခိုးရတဲ့သဘောအဓိကတော့တန်တန်တန်မရပဲအဓိကတော့ကုံကြတော့တန်ချမ်းသဘောပြောတာဒါအမိုက်ထဲရပေါ့နော်အမိုက်ထဲထွက်လာတဲ့ကုန်ပစ္စည်းတွေဒါတွေကိုဘာပြန်ပြီးတော့ခနေပေါ့ပြန်တန့်စင်ပြီးတော့အလုပ်လုပ်ရတဲ့သဘောမျိုးပေါ့အဲ့ဒါလေးကဘာအတွက်ကနိုင်ငံသားတွေကသဘောကျတယ်အဲ့ဆိုစွန့်ပြစ်စွန့်ပယ်ပစ္စည်းကိုပြန်ပြီးတော့အသုံးချတယ်ဆိုပြီးတော့လေအဲ့ဒါလေးကဘာအတွက်လူမသိသူမသိနဲ့အားပေးတဲ့အရာလေးပဲအမိုက်ထဲရဖြစ်တာပါပဲကုံရဲကတော့ဒီကွာတော့အရေးကြိုတဲ့ပုံကိုယ်ရရှိမှသွားပြီးတော့မှားတယ်မှားတဲ့ခါကျတော့အခုလည်းအခုဘာရမတ်တယောက်လှူထားတာလှူထားတယ်ဆိုတော့ဘာအဲ့ဒါအရေးကြိုမှသွားပြီးတော့မှားထားတယ်ဘာဆိုပတ်လဲစားပေါ့နော်နှစ်ပတ်လဲစားတော့ဖြစ်အောင်လို့ဆိုပြအဲ့မှာမှားထားတယ်ကုံချမ်းပစ္စည်းကတော့မစိုးရင်ရပါဘူးဒီမှာထွက်တာတွေဘာယူထားပါလဲအရေးကြိုကနေထွက်တဲ့ပစ္စည်းတွေပါလို့ဇူကဖင်ပိုင်းတွေပေါ့ပါ။ဟာအေဂျန်ဝါလည်းကိုယ်လိုက်လောက်တာဆိုတော့ကိုယ်လိုက်စိတ်ချက်ကိုယ်လိုက်လောက်တယ်ပေါ့မနာ။မနာပါဘူး။အိမ်ပြန်သွားတယ်ဆိုတော့ဘွားကားစီးရတဲ့ဘာနဲ့ဆိုတော့အိမ်ကို9နာရီပတ်ဝန်းကျင်လောက်မှရောက်သွားတယ်။ရောက်သွားတော့ခဏတစ်ဖြုတ်နာသမင်းစားစားပြီးဒါအလုပ်လုပ်ပြီ။ဆေးဆွဲ။အဲ့တော့တနိုင်ခွန်း9နာရီလောက်အချိန်ပေးလိုက်တယ်ဆိုရင်ဒါနောက်တစ်နေ့အတွက်အစင်းသိဖြစ်သွားတယ်။အဲ့တော့မှကွာနာတရားလေးပါလေးရှိခိုးစောစောလေးပါလေးအိတ်ပေါ့ကွာအဲ့လိုလုပ်ရတာပဲအရင်ကဘာဘာတော်တော်လေးရောင်းရမယ်နဲ့ဘုဂျိုစီမှာဟာဘုဂျိုစီမှာရောင်းရတယ်ဘာလို့လဲဆိုဘုဂျိုစီမှာမပင်မှန်းကွာသူတို့ကသူ့နိုင်ငံနဲ့သူကကြီးညာပေးထားတယ်ကြီးညာပေးတော့ရောက်လာရင်ဘာရှိကိုဆိုဗီနီယာလာဝယ်တာပေါ့ဘာဓာတ်ပုံတွေနဲ့သူတို့ကကြီးညာထားတာသူတို့ဘာသာစကားသူတို့ဓာတ်ပုံတွေကြီးညာတော့သူတို့လာပြီးတော့အဲ့လိုက်ရှာတာပဲလိုက်ရှာပြီးတော့ဝယ်သွားကြတယ်အားပေးတာပေါ့ကွာတကြီးပိုင်းဆိုတော့တမျိုးပစ္စည်းကလည်းအထူးဆန်းဆိုတာတမျိုးအဲ့ဒါကြောင့်မလို့အားပေးကြတယ အလုံးကတော့ပြောလို့မရဘူးသားတခါတကြလည်းမရအောင်ပေါ့တခါကြလည်း15လုံးအလုံး20လောက်ရောင်းရတယ်တခါတကြလည်းစောင်းနှုတ်လို့ဟာမျိုးကြတော့ပြင်သစ်ကဝယ်သွားရင်တော့ဘန်းလုံးကျွတ်ပဲပါသေးဗရပါလဲအကုန်ယူသွားတာပဲအမေရိကန်မှာကြီးလည်းတယောက်ရှိသေးတယ်အားလုံးတစ်နေ့တစ်ခါလာတယ်သူတို့လာပြီးတော့အကုန်ယူသွားတာပဲအခုကြတော့သူတို့ကွာရာခုနှစ်ပေါ့ယောဂါပြေးကြောင်မလာကြဘူးနဲ့တူပါလေမလာကြတဲ့ခါကျတော့
နိုင်ငံသားဘာမှမရှိတော့ဘူးဒီမှာတော့ဒီ90လုံးလုံး20တော့ပေါ့နေလိုက်ပြီးတော့ရောင်းရတာပါဟိုကဒီလိုနေမျိုးကြတော့ထိတ်ပြီးတော့မရောင်းရဘူးလာဟိုထိတ်ပိတ်ကောင်းပိတ်ကပိတ်ရက်တွေဖြစ်နေတာကြတော့အပြင်လူလမ်းလျှောက်လမ်းလျှောက်တဲ့ခါကျတော့အယောင်းဝယ်ထိုင်းတာပေါ့နေရတာပေါ့စနေနောက်ပြီးတော့တောက်ကြစနေတနင်္လာဆိုရင်တော့ဘာတော့ရောင်းရတယ်တနင်္လာပြေးပါလေပုံမှန်ပေါ့ပုံမှန်ပေါ့ပုံမှန်စားလို့ရပါလေအဲဆိုဒီပင်စင်လေးရရတာနဲ့တပည့်တပန်းတွေကြတော့တာနဲ့နော်သာသမီတွေကြတော့တာနဲ့အဲ့ဒါလေးနဲ့ဆိုပုံမှန်နေ့တော့စားလို့ရပါလေဒါလေးကတော့ဘဝအတွက်ကလိုအပ်တာဖြည့်လို့ရမယ်ကျမ်းမာရင်ညီညွတ်တယ်အဲ့ဒီအတွက်ပါပဲအိမ်မှာမထိုင်မိုင်းတော့ဘူးပေါ့ကွာအိမ်မှာပဲထိုင်နေရတော့ထိုင်မိုင်းတယ်ဒါလေးဆိုတော့သူ့အတူလဲပတ်နေတာပေါ့ဒါကြောင့်ဒါလေးကိုကြိုးစားလုပ်ရတာပဲကိုယ်တိုင်လုပ်ပြရတာတော့ဟိုစားပစ္စည်းတွေကိုရင်းအောင်မပေးရဘူးအရင်ကတော့မထက်မစင်းစားတော့ဘူးတခါလဲစားလိုက်ရောအခုတော့မှလာပြီးတော့ကြော့တဲ့လူတွေရှိလိုက်ကြတော့ကုန်ချမ်းဝယ်လိုက်တာပေါ့ဟုတ်ကဲ့တနေ့ကကိုပူတူးလေးမိသားအုံးဘာလဲလူအတိုင်းအတိုင်းဝမ်းနေလာကြော့ကြတယ်အဲကြော့လာကြတော့ဘာကုန်ချမ်းဝယ်ထားလိုက်တယ်အဲ့ကုန်ချမ်းအချိန်90လောက်ရှိမှဆိုနှစ်ပတ်လောက်ရတယ်ไอ้หลัวไอ้สันปอลายกุญแจဝင်လိုက်တယ်ไอ้สันပေါ်လာရင်အိမ်မှာလိုအပ်တဲ့ဆာဆာစေးဖို့ပေးရမယ်ကွာစားဖို့ပေးရမယ်ကွာနောက်ပြီးတော့အကြီးကောင်ကလည်းဒါလုတ်ပေးတယ်ဆိုတော့သူ့အတွက်လည်းဟိုကပန့်ပိုးရတာပေါ့ไอ้หลัวတော့အဲ့တော့အဲ့ဒါကြီးနဲ့တော့လဲပတ်နေတာခွဲအခုမကြသေးဘူးတယောက်ကယူရီးယားဟာလေဟိုကနေပြီးတော့လှမ်းပြီးတော့ဘာလို့ donation လုပ်တာပေါ့နော်အဲ့ဒါလဲကိုပူတူးရဲ့ကောင်းမှုပေါ့ဆံဟာတိတ်စီရ5ပိတ်သာနောက်ပြီးတော့ဗာလဲဘဲဆံဟာ3ပိတ်သာနောက်တစ်ခုကြံနေတယ်ဆံစီရ4မျိုးกว่าအော်ပိုက်ဆံအဲ့လိုလာပြီးတော့လာကြော့သွားတာရှိတယ်ယူရီးယားဘက်ကနေပြီးတော့ဗာလဲကွာတို့ကုမ္ပဏီတစ်ခုကနေပြီးတော့အဲ့ဒါ3-4ရက်လောက်ပဲရှိသေးတယ်အဲ့တော့အဲ့လိုဟာမျိုးတွေကြတော့ဘာဘာလုပ်လဲလေကုန်ကြမ်းဝင်လိုက်တယ်စားရတော့တော့လိုအပ်တာလေးဖြည့်တယ်ပေါ့ကွာစေဘူဝါကတော့အဲ့တော့ဖြည့်တယ်သာသမီတွေပြေးတဲ့အခါသာသမီတွေကြောတဲ့အခါလည်းပဲစေဘူဝါကဖြည့်တယ်ဘာစေဘူတွေပါလေကတိုက်ပြတော့အကုန်ကြမရှိပါဘူးအဲ့လိုနဲ့လဲသွားတာဟုတ်တယ်ဘာကျမကြီးရတော့ကျမကြီးရတော့သွေးတိုးရှိတယ်နောက်ပြီးတော့ဘုန်းနေပါလေစီးကျိတ်ရှိတယ်နော်နှလုံးရှိတယ်အကျော်ရှိတယ်အဲ့ဒါကြီးကတော့ကျမကြီးကတော့ရှိတာပေါ့နေ့တိုင်းတော့ရတယ်ဆေးရနေ့တိုင်း၄မျိုးအများနဲ့တောက်နေရတယ်၄မျိုး၄မျိုးပါမတောက်ရင်လည်းနည်းနည်းရရင်သွားတာပဲအဲ့ဒါအဲ့ဒါလေးဒီအားဖြစ်အောင်လို့ပေါ့နည်းနည်းဒီဥလိုလူဒါရကာတွေပေါ်လာတဲ့ခါတပည့်ပေါ်နေပေါ်လာတဲ့ခါကျတော့ဝယ်ထားတယ်ကွာအဲ့လိုပဲတို့ချင်တာပြတော့တိတ်ပြတော့မလိုအပ်ပါဘူးကွာအဲ့ဒါတော့ပြည့်စုံပါလေသမှုသမှုကတော့ဗာဖိတ်ပြီးတော့မရှိဘူးကွာအဲ့ဒီတော့ဗာအခုကအဓိကဘာအတွက်ဗာလုံနေလဲဆိုတော့ကျမ်းမာရေးအတွက်ပဲဗာအိမ်ထဲမှာထိုင်နေမကျမ်းမာဘူးဘုလိုလျှောက်သွားတယ်လမ်းရောက်မရောက်နေဆိုတော့စိတ်ပြေလက်ပြောက်ဖြစ်တယ်ပတ်စံလည်းရတယ်အဲ့ဒါလေးကအဓိကပဲထားတာပါပဲအပြည့်စီမရှိဘူးဆိုတာပြည့်ရလမလေးနဲ့ကြိုင်ပဲတစ်ချက်ရင့်မယ်တစ်ချက်လွတ်မယ်
ဆောင်ပစ်ယောလက်ဆောင်ပစ်နာကြည့်ပါလေဘုရားနာကြည့်ပါလေဒီဩဘိကာရမှာတစ်နှစ်ခွဲလောက်နာကြည့်တယ်နားလျှောက်ရတော့မရဘူးတုံလာတယ်အဲ့ဒါကြောင့်မလားဘုရားထွက်ပြီးတော့စိတ်ပြေလက်ပြောက်သဘောများပါလေအဲ့ဒါရောင်းတာပါအခုဆိုတော့ဘုရားသွားမယ်လာမယ်အာယုံကအပြင်မှာရောက်နေဆိုတော့ယောဂပေါ်မှာမရောက်တော့ဘူးနော်တနည်းအားဖြင့်ဆိုရင်တော့ဘုရားယောဂကိုဘုရားဟိုကုနေတဲ့သဘောမျိုးလိုပါပဲအဲ့ဒါဘုရားသာသမီးဘယ်နှယောက်ရှိလဲသားသမီးတွေကတော့၄ယောက်ရှိတယ်။သူကနဲ့သူပါသူ့အိမ်အောင်နဲ့သူပဲ။အကြီးကောင်တကောင်ပဲအိမ်မှာအလုပ်လုပ်ပေးတာ။ကျန်တဲ့ကတော့သူ့သူ့အိမ်နဲ့သူသွားကြည့်နေကြတာပါ။ရင်းမိတဲ့စီတဲ့ရှိတယ်ရှိတယ်80နဲ့တစ်နှစ်ကျော်ပါပြီ။ရှိတယ်။သူကတော့ဝေဒနာများတယ်။လမ်းအောင်တိတ်မလျှောက်နိုင်ဘူး။အဲ့တော့သူ့အတွက်ပံ့ပိုးမှုကအများကြီးလိုအပ်တာပေါ့နော်။အဲ့ဒါလုပ်ဘာသက်ကြီးပဲမယ်ဘာသူ့လိုယောဂမခံစားရဘူးသူကယောဂခံစားရတယ်အဲ့ဒါနားလို့မဖြစ်ဘူးလိုအပ်တာထပ်ဖြစ်ရတာပေါ့နော်အဲ့ဒီတော့ပါဘာဟိုသက်ကြီးနေတာတန်းကြီးရတာမရောက်ဘူးတားသေးလားဟာတားတာဘောသူကဒါပေမဲ့ရှင်းပြတယ်လေဖေးဒါမရောက်ရင်ဖေးမှဒီဘာလို့ကဆယ်ပြီးအိမ်လေးกว่าကျင်းကျင်းလေးအဲ့မှာနေရိုင်းလာတာပဲအဲ့တော့ကျမ်းမကြီးကလုတ်ပြရစီသွားသွားလာလာနဲ့စိတ်ကိုထားပြရစီဆိုတော့တောင်းပန်ရတာပေါ့တောင်းပန်ပြီးတော့ဘာလုတ်တာပါလူကတော့ခွင့်မပေးချင်ပါဘူးဘာဖြစ်လဲဆိုတော့ဒီတက်တီရောက်တော့နားစင်ချင်ကြတာပေါ့ဒါပေမဲ့ဘောကကျမ်းမကြီးအဓိကထားပါလေအဲကျောင်းဆရာကျောင်းဆရာမှာကျောင်းဆရာ18နှစ်လုပ်ခဲ့တယ်လုပ်ပြီးတော့မှဒီလုပ်ကိုလုပ်တာပါအဲဆိုတော့သားသမီးတွေကမရလာတဲ့ခါကျတော့သူတို့မနိုင်တော့ဘူးလေကျောင်းဆရာလာစားဆိုတော့ဟိုတော့လာစားဘယ်တော့မှမရပါဘူးဘာလဲမူလာတန်းဆရာဘယ်ဟိုဘယ်တော့မှမရဘူးဟောဆိုရာကျော်လေးရတာအဲ့ဒါလေးနဲ့မိသားစု6ယောက်ဘယ်လိုစားလို့ရလဲဒါကြောင့်မလို့ဒါဖက်လုပ်ရတာအခုတော့အစဉ်ပြေတော့ပါပြီဘာမှမရှိတော့ဘူးဒွေတကာရလဲကောင်းပါလေကျမ်းမကြီးရလုတ်တဲ့သဘောမျိုးပဲရတာလဲစိတ်မစိဲမှမထားတော့ဘူးမရတာလဲထားတော့တော့ညမဲရတော့ကုံညာဝယ်မယ်လှူမယ်စားမယ်ပေါ့မရတော့လဲမရတော့လဲအပန်းကြီးပါဘူးသူမိဒါလေးအပန်းမကြီးပါဘူYeah, I don't know.
ကျေးဇူးတင်ပါတယ်ကျမ်းပါပါစေဆန္ဒပါပါစေအနိယကင်းပါစေကိုလောက်တဲ့လုပ်ငန်းပေါ်မှာသိပ်ပြီးတော့ဂုံယူပါတယ်ဘာရင်းမြန်းပြောလဲဆိုဟိုတုန်းကကျွန်တော်ငယ်တုန်းကကစားခဲ့ရတာပါဆိုဘာရန်ဝင်တာလားလေအခုကျွန်တော်ရဲ့တူတွေကျွန်တော်ရဲ့ဘာတွေအတွက်ကျွန်တော်ပြန်ပေးမလို့ဆိုရင်အမှန်တမ်းသဘောကျတာလေစိတ်ထဲမှာပီတိဖြစ်မိတယ်ဘာမှပီတိနှစ်ခုပေါ့နံပါတ်၁ချက်ကကျောင်းဆရာပင်စားဆိုတော့တပည့်တွေရဲ့အနည်းဝင်လေပီတိကိုလည်းရတယ်အခုဒီလုံငန်းရဲ့ပီတိကိုလည်းရတာပေါ့နော်ဒီကကိုလိုကတဲ့လုံငန်းကသူတို့ traditional ပဲလीမြန်မာ traditional ဆိုဘင်းရဆိုပဲမြန်မာ traditional spinning top ဆိုပါရေးထားတယ်ဘာရဲ့လက်မှုထုတ်ကုန်ပေါ့နော်ရိုးရာပစ္စည်းလေးဖြစ်နေပြီပါလေအဲ့ဒါကြောင့်မလို့နိုင်ငံသားတွေကသဘောကျကြတာပေါ့အားပေးကြတာပေါ့ဘဝလမ်းလျှောက်လို့ရတဲ့အထိလုပ်မှာဒါပေမဲ့တားကြမှာပါညမရခင်ပဲဘဝတားခံရတော့မှာပါဘဝဘာဖြစ်လဲဆိုတော့မျက်စိကမကောင်းနည်းနည်းတူးတူးကနည်းနည်းပူဆိုးလာတဲ့ခါကျတော့ဘဝနားမဲ့သဘောမျိုးဖြစ်ပါတယ်အနာခင်လေးတွေဘဝအရိယစာရီကတော့စိတ်ပြေလက်ပြောက်သဘောမျိုးပါပဲအဲ့ဒါပါလမ်းလျှောက်နေသည်ဘုရားတာဝန်ရောက်နေမှာမင်းတို့လာတဲ့နေမှာပဲဝယ်ယူရဝင်မလာဘူးဖြစ်နေတယ်။ဟဲ့ကြည့်နေလို့ဆက်တယ်ဝယ်ယူလာလို့ဖြစ်နေတယ်ပိတ်ကြည့်ပါတယ်ခါတိုင်းတော့ဒီချိန်တော့ဒီချိန်တော့ဆိုဘာ၄၅၆လုံးတော့ရပြီဝယ်သူရှိတယ်ဒါလဲခုနကပိတ်ရက်တည်းကများတဲ့ခါကျတော့သူသွားသူကတိတ်မရှိဘူးအဲဒါတော့ရရရဲ့ဒီမှာအနည်းဆုံးတော့၄၅လုံးတော့အနည်းဆုံးပဲအများဆုံးတော့အစိတ်လောက်တရောင်းပါလေလုံးအစိတ်လောက်တရောင်းပါလေအများဆုံးအဲ့လောက်ပါရောင်းပါးရဲ့ကြတော့ဘာဘုရားပြောတယ်လို့ပေါ့လက်ထက်မှာရှိရဥစ္စာတွေရောင်းပါးတွေကြတော့ထည့်သုံးရတယ်ပေါ့နော်အဲ့ဒါပါပဲပုံမှန်သတ်မှတ်ချက်မရှိဘူးထောင်ထားတယ်လိုအပ်ရင်ထည့်သုံးတယ်ဒီလိုပေါ့နော်ဒီနေ့ဆိုတော့ရောင်းရတယ်ရရှိလို့ပြောင်းရတယ်အခုအဲ့ donation လုပ်လို့တူသွားတယ်ဆိုရင်တော့အိမ်မှာစေဘဝကဖြစ်နေစောင်းထားတာပေါ့ကွာနောက်တစ်ခါကိုကျန်းလို့လည်းလိုအပ်တဲ့ပစ္စည်းဝယ်ရတာပေါ့ကမိသွေးတို့မိသွေးဝယ်စားလို့စားတော့မလိုတော့ဘူးဒီပြင်လိုအပ်တဲ့ဥစ္စာလေးတွေကိုစားစားတော့ဘာမှတော်တော်များများထူကြတယ်ဟိုတနေ့ကပဲတဲ့ရသေးတယ်ကိုဘူတုတို့အဆူကထူသွားလို့တော့တစ်လုံးပဲလားဘာတစ်လုံးကိုဘိုးချုပ်စင်းမှာ3000ရောင်းတယ်2000ပဲအခုဒီမှာရောင်းတယ်လေတန်လေးတွေဆိုတော့လဲရအားဖြင့်လဲတံပါလေခေကာလာချင်းနေပြီလာကြီးလာလာတိုင်းလာဝလာဝလေးဖြန့်လာမနာဘူးနော်မြင်နော်ဘုရားဘုဂျိုးစင်းမှာ3000ရောင်းတယ်သမီးရဲ့2000နဲ့ပဲပြီနော်မနာဘူးနော်သားရှိအောင်သားဆွဲကြည့်အောင်လက်ညှိုးလက်မလေးနဲ့ကြိုင်မယ်ကွာမကြဒီကျိုးလေးကိုလွှတ်လိုက်မယ်အဲဒါပဲနော်မြကြီးပေါ်နဲ့ချပါအနေရကင်းပါတယ်အဲ့ရင်နော်အတူတူပဲသာဘာကိုယ်တိုင်လှုပ်တာအတူတူပဲစမ်းသပ်ပြီးသားပဲနော်ရောကျေးဇူးတင်ပါတယ်ဘောကကျေးဇူးတင်ပါချက်မှကြပါစီအနေရကင်းကြပါစီကွာကဲရေပပီကလေးလေးလေဒါလည်းပြောလို့မရဘူးကကလေးလေးသဘောကျတယ်မိဘတွေလည်းသဘောကျတယ်သူတို့ရဲ့သားသမီးကိုပြန်ပြီးတော့ကစားစီခြင်းလို့ဝယ်တဲ့လူတွေလည်းရှိတယ်အ
အဲ့ဒါကြောင့်မလို့ပီတိဖြစ်တယ်ပြောတာဗောတချို့ရာဟာကျွန်တော်ငယ်တုန်းကကစားခဲ့တာဝယ်သွားတယ်သူ့မှာသားသမီးတွေသူ့သူမတွေဘာတွေညာလေးပြောဟုတ်ကြတော့ခလေးလေးကမြင်သွားတယ်ခလေးလေးကသဘောကျတယ်ဝယ်သွားတယ်အဲ့လိုဗောအဲ့တော့ပိဋကကတော့အားပေးကြပါတယ်ဗောခလေးရောလူကြီးရောဘယ်သူကပြောလို့မရဘူးဖိုးကြီးကလည်းဝယ်သေးတာပဲမြည်အတွက်ဆိုဝယ်ကြတာပဲနော်အဲ့ဒါကြောင့်ဒါလေးပေါ်မှာဗောတက်မဲ့နေတာအားပေးတဲ့ပိဋကကရှိနေတော့တက်မဲ့တာဗောနော်ရင်တက်ဆိုင်ရောဈေးချော်ပေးရအောင်ပါတစ်ခါချော်လိုက်ဒီနေ့တစ်ခါချော်လိုက်ဘူဂျိုဈေးဈေးတော့ပဲရမလဲအဲ့ဆိုတော့ဒီကတို့ပြည်တွင်းဈေးခွက်ပဲရပြည်တွင်းဈေးခွက်ဆိုတော့တို့ဝယ်နိုင်အောင်လဲကိုကကြည့်ရတာပေါ့မဟုတ်လားငါလူချင်းတို့ငါပေးဟေးဆိုလို့မရဘူးဒါတက်တက်လှူတဲ့လူကတက်တက်သူကသူသူစိတ်တော်တဲ့သူအတိုင်းအဆမရှိဘူးလိမ့်မယ်ဝယ်တဲ့လူကတော့သူအတိုင်းအဆလေးတစ်ခုတော့ထားရတာပေါ့ตาฤด้วยตูฤด้วยตาฤด้วยอันนี้ขึ้นตาจี้ก็อบวยอยู่บาเลยมั้ยตัวตาดังนั้นตัวอะกูไอ้มาอลุลุบไปเนี่ยแหละสรแล้วเจ้าตัวบะยอมไม่ถั่วคายดอกโอเคไอ้นี่อารมณ์ก็ตัวกูได้ตัวหลุดตัดบาเลยดีตัวว่าซี้เฉยอะไรตะคู่หรอกเว้ยดาแล้วคณะตะพุตีนไปเนาะอย่ามาวะเพราะว่าทีนี้ตะนี้ก็ลงตะลงอยู่ล่ะอ๋อ28ลงอยู่ล่ะโกคณะบอกว่านวินคณะบอก28လုံးယူလာတယ်အဲ့ဒီကရောင်းပြီးတော့နောက်တင်တက်ပြီးတော့ထပ်ဖြည့်ရပါဘို့လို့ပါအများကြီးလည်းမသေးနိုင်ဘူးအများကြီးမှမလုံးနိုင်တာပဲတနေ့ကတစ်ချိန်ကုန်လုံးပါမှ20တော့မနေစူးစမ်းလို့ရတာဘာရဲ့စိတ်ထဲမှာတော့ငါကိုနဝင်းပစ္စည်းယူလာခဲ့မယ်28လုံးယူလာတာပေါ့နော်နောက်တစ်ခါ25လုံးအဲ့လိုယူလာကြတယ်ဒါပါပဲဒါတဲ့တော့တိတ်မထက်တော့ဘူးဒါတဲ့လည်းကိုကမနိုင်တော့ဘူးကိုယ်တော့ကတော့ငယ်တော့ကတော့အိတ်နဲ့ထည့်ပြီးတော့ဆက်နှပွဲသွားတာပေါ့ဒါတော့မသွားနိုင်တော့ဘူးဟင်ဘာပါ့ဟိုဂျင်းလေးအပိတ်တင်တဲ့ပြိတ္တတွေကဘာကမာရှိတယ်ဆိုတာဘယ်ချိန်ဘယ်ချိန်မှာရှိရဆိုတာပြောပြပါအဲ့ဒါတော့အခုနေရတော့မောင်ခိုင်လမ်းထိပ်ပါရှိပါတယ်ဒါပေမဲ့ဘဲချင်းရဘယ်နေရာတီတီကျန်တော့မပြောနိုင်ဘူးအဲ့ဆိုအခြေအနေကငင်းညံ့တဲ့ပုံမှာဘာလိုက်ပြီးတော့ရောင်းရတာဟုတ်နော်ဒါတော့အတိအကျပြောလို့မရအောင်ဒါပေမဲ့ဘာမရတော့အပြင်တော့ဒီထင်မှရောင်းနေနောက်ပြီးတော့ခုနေပါလဲစုလီ V point နားလောက်မှာရောင်းနေဒါကြည့်ပါဦးဒါလေးတွေအတွက်နော်အဲ့တော့လိုအပ်ရင်ဖုန်းနံပါတ်လည်းပါပါတယ်အဲ့ထက်မှဖုန်းနံပါတ်ကြည့်ပါလက်ဆောင်ပေးဒါတွေအတွက်လည်းလိုက်ယူပါNice.
要不要带不了，我带了。